င်းနေအလိုမျိုးတရှင်းသားထောင်လဲအဆွေးပဲကြိုက်အဆွေးတွေပဲကြိုက်တော့ကိုလုံးတော့လဲအဲ့ဒါလေးပဲလုံးပြတာပေါ့ဟုတ်တယ်ဓာတ်ခံကလည်းမရှိလဲကြိုက်တယ်နော်ဘာမှမဖြစ်နေတော့ဆွေးတရှင်းသားထောင်လိုက်ဖြစ်နေတယ်လို့အဲ့လိုဟိုမရှိရှိရအောင်ရှာကြံပြီးဖီးတယ်နော်ငငယ်တုန်းနဲ့ကလည်းဖီးတယ်အဲ့လိုမျိုးဟိုဘယ်လိုပြောမလဲဒီအချစ်တွေပါလေမတိတဲ့ရွယ်တုန်းကလည်းတခြားမတိသေးတဲ့ရွယ်တုန်းကလည်းဖီးတယ်အဲ့လိုအားလုံးအချင်းချင်းလည်းဖီးတယ်ဟုတ်ကဲ့အခုပေါ်ကျွန်တော် CV ဇလန်တွဲလေးရိုက်ထားပါတယ်အပြီးတော့မကြသေးခင်ရပါတော့တရှင်းလေးတစ်ပုဒ်ထွက်ထားပါတယ်ခင်ဗျာပေါ်ချားချက်ကတော့ရှိပါတယ်ဘာလို့ဆိုတော့ကျွန်တော်တို့က vlog တွေကြတော့ဟိုးအစားတွေကကျွန်တော်တို့ကပေါ့ကိုရိုက်တော့ဗျာလိုလက်လက်ပေါ့နော်ဟိုဟာတွေကြတော့ထပ်ပြီးတော့ကျွန်တော်တို့ဒီအပျော်နေနဲ့ရောနောက်ပိုင်းကျတော့ commercial လေးရိုက်ရတဲ့ပုံမှာရောဒီဇလန်တွဲကြီးကြတော့ပို့ပြီးတော့အလုပ်လုပ်ပုံတွေပါပို့ပြီးတော့ကျေပြတ်နေပေါ့နော်ကျွန်တော်အများကြီးသင်ယူစရာလေးတွေ့ပါတယ်ဟုတ်မတရားတွေကတော့အများကြီးပဲအခုမထွက်သေးတဲ့ကားတွေမှာတော့မတရားရှိရတာပြီးမှပြောပြတော့အမြင်လေးပေါ့ဒါအမြင်လေးအခုဘယ်လိုပြောမလဲမတရားတွေကအရှိဆုံးကားဆိုလဲကျွန်တော်ပထမဆုံးရိုက်တယ်အဲ့တော့မတရားတွေရှိတယ်အခုခြံတော့ရေးတွေပါတယ်ဆိုတော့ဇလန်တွဲကြတော့လဲကျွန်တော်တို့ do something please တောင်းအောင်လုပ်ပါတယ်အားလည်းမတရားပါပဲပြောတော့ပြောဘူးပါတယ်၃ယောက်ပါပဲမယ်ကျွန်တော်အဲ့၄ယောက်နဲ့တရားမှမစုံဘူးအဲ့လိုမျိုးမတရား၃ယောက်ရိုက်တော့အားပိုရှိတာပေါ့ဘာလို့လဲဆိုတော့ကျွန်တော်တို့အမြဲတူတူလုပ်နေကြလူတွေဆိုတော့ဒီဇလန်တွဲပိုင်းမှာလည်းတူတူတရုပ်ဆောင်ရတဲ့ပုံမှာအားရှိရပါဘူးဒါပေမဲ့ခက်တာကျွန်တော်တို့နဲ့မတွေ့ဘူးဖြစ်တော့အားပဲအားမရှိဘူးပြင်အဲ့စင်းအဲ့ဒီကားမှာအစုံစင်းလုံးဝမပါဘူးထွက်ပြီးသွားပြီနော်ဟုတ်ဘာလို့ပြောမလဲလူတွေအမောပြေစင်မဲ့အကြောင်းအရာလေးတွေဒါမှမဟုတ်သူတို့နဲ့တိုက်ဆိုင်တဲ့ဟာလေးတွေကျွန်တော်တို့ဦးစားပေးပြီးတော့စဉ်းစားဖြစ်တယ်ပေါ့နော်။နောက်ကိုတိုက်ချင်တာလည်းရိုက်ပါတယ်။ချင်းလေးကတော့ကျွန်တော်တငယ်ချင်းပေါ့နော်။ဒီ music producer Quiz နဲ့ပေါ့နော်။တူတူလောက်ထားတဲ့တရှင်လေးပေါ့နော်။ဒီအဆွေတရှင်လေးသဘောမျိုးပါပဲ။ဟုတ်။အမှန်ကျွန်တော်အရင်ကအဲ့လိုမျိုးတရှင်သားထောင်လဲအဆွေပဲကြိုက်။အဆွေတွေပဲကြိုက်တော့ကိုလုံးတော့လဲအဲ့ဒါလေးပဲလုပ်ဖြစ်တာပေါ့။ပြီးတော့ကျွန်တော်တို့အဲ့တငယ်ချင်းနဲ့လုပ်ဖို့ပြောတာကြားလာပြီ။သူက music လုပ်တာပေါ့နော်။အခုမှပဲအကောင့်တွေပေါ်ဖြစ်တယ်ပေါ့တော်အချင်းယူပါတယ်ကျွန်တော်စလုပ်တော့တော်ကြာတယ်အားလုံးမယ်တော်တော်ကြီးကြာနှစ်တည်ချီပါပြီးမှကူပါဒီဟာတစ်နှစ်ပတ်ဝန်းကျင်လောက်ပေါ့နော်ဟိုစပြီးပြောတာလွန်ခဲ့9နှစ်လောက်တည်းပြောနေတာတရှင်းနာမည်ကတော့ Lost in the Past ပါဟုတ်အတိတ်မှာပြိမိတဲ့သဘောမျိုးဟုတ်တယ်ဓာတ်ခံကလည်းမရှိလဲကြိုက်တယ်နော်ဘာမှမဖြစ်နေတော့ဆိုတရှင်းနားထောင်လိုက်ရင်ဖြစ်နေတယ်လို့အဲ့လိုဟိုမရှိရှိရအောင်ရှာကြံပြီးဖီးတယ်ငငယ်တုန်းနဲ့ကလည်းဖီးတယ်အဲ့လိုမျိုးဟိုဘယ်လိုပြောမလဲဒီအချစ်တွေပါလေမတိတဲ့ရွယ်တုန်းကလည်းတခြားမတိသေးတဲ့ရွယ်တုန်းကလည်းဖီးတယ်အဲ့လိုအားလုံးအဆင်ပြေနေလည်းဖီးတယ်အဲ့လိုပဲအဆင်မပြေလည်းဖီးတယ်အဲ့လိုဖြစ်အမေအဲ့လိုဖီးနေရတာဟိုကောင်းတယ်အဲ့လိုပြေလူတစ်မျိုးပေါ်ပါတယ်သိဘူးအဲ့လိုအမြင်တော့မဟုတ်24နာရီလောက်တော့မဖီးဘူးပေါ့ဒါပေမဲ့အဲ့လိုဖီးတဲ့ချိန်ကဖီးတာဘာမှမရှိတယ်အဲ့လိုမျိုးပဲအဲ့အဲ့ရတာကိုကြိုက်နေလို့နေပါပါအကောင်မလေးနေတယ်ကွဲတဲ့ချိန်တော့တော့ဖီးမလဲအဲ့တွေးလို့တော့မရဘူးလို့ကြာကွဲဘူးလားဆိုတော့ကွဲဘူးတယ်ဒါပေမဲ့အဲ့လိုမျိုးရည်စားဖြစ်ပြီးကွဲတာမဟုတ်မဖြစ်ခင်နေရအဲ့လိုကွဲသွားအဲ့လိုသဘောဖြစ်တယ်ကံကောင်းနေတာလေးလည်းကောင်းပါတယ်အဲ့လိုမကောင်းနိုင်လည်းမကောင်းဘူးပေါ့ဒီလိုပါပဲကောင်းတယ်လည်းမကောင်းတယ်လည်းဒီလိုပါပဲဗျာဟုတ်ကဲ့ဟိုကျွန်တော်ကဝါသနာပါတဲ့အတွက်ပေါ့နော်ရာသင်းတဲ့လောက်လေးခွန်အားလေးရပါတယ်ဝါသနာပါတဲ့ဟာအတွက်ကျွန်တော်လည်းဆက်ပြီးတော့နည်းနည်းပါတော့လုပ်ဦးပါဦးနောက်ဆိုရင်အဖွဲ့အနေနဲ့ဒါမဆင်းလို့ဖြစ်တာမျိုးအဲ့လိုအဖွဲ့အနေနဲ့တော့ဟိုဟာမဖြစ်ဘူးဘာလို့ဆိုတော့သူတို့ကတိတ်ပြီအမမဟုတ်ဘူးကောင်းပါတယ်ကျွန်တော်ကောင်းပါတယ်ကောင်းကြပါတယ်ကျော်ကြီးတို့ပါဆိုကျွန်တော်ထက်တော့ကောင်းတယ်ဒါပေမဲ့သူတို့ကတိတ်ပြီးတော့ဝါသနာတိတ်မပါဘူးထင်ပါတယ်ဟုတ်ပြေးတယ်သူတို့ပြေးတယ်ကျွန်တော်တို့စပြီးတော့ပြတဲ့ချိန်ဆိုရင်ကျွန်တော်ကပြတယ်ကျွန်တော်တေချာသွင်းပြီးတော့ပြတယ်ဒါပေမဲ့ကြော်ကြီးကပုတ်ကြရည်ဆိုလိုက်တယ်ဒီချိန်ကိုဟိုမှာစိတ်ညစ်သွားတယ်သူတို့ပြောတယ်မဟုတ်ပါဘူးဒီတိုင်းပဲနောက်တာပေါ့နော်ကျွန်တော်ခဏအားတိုက်ဟိုကားပေါ်မှာလည်းဖွင့်ပြအဲ့လိုရှောက်ဖွင့်ပြတော့သူကဟိုသင်းစားတာပြောင်းပြီးတော့ရှောက်တော့ဟုတ်ကဲ့ကျွန်တော်ပေါ့နော်ဒီအခုအချိန်အာပေးနေတဲ့လူတွေရောကိုယ်ရင်ထဲကဘာမှမဟုတ်ခင်လည်းအာပေးနေခဲ့တဲ့လူတွေအခုလည်းဘာမှမဟုတ်ဘူးကျန်ပြောပြကျွန်တော်ဟိုးဆက်ဆဆချင်းနေရပါတော့တစင်ချင်းအဲ့လိုမျို
ကျွန်တော်တို့ဘလိုချင်းတွေပဲရောက်ရောက်လိုက်ပြီးတော့အားပေးနေတဲ့သူတွေအကုန်လုံးတို့အဲစူးစမ်းနေပါတယ်အားကြီးစူးစမ်းနေပါတယ်ပြောချင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ဟုတ်